ီတိုင်းဒေသကြီးစင်ကူးမြို့နယ်နတ်တောင်ကြီးရွာအုပ်စုဝဘိုးချက်ကြီးရရှိစစ်ကောင်စီအထိုင်စခန်းကိုမန္တလေး PDF မှအဝင်ရောက်တိုက်ခိုက်သိမ်းပိုင်နိုင်ခဲ့တယ်လို့သိရပါဗျ။ဝဘိုးချက်ကြီးရွာရှိစစ်ကောင်စီအခြေချတပ်ဆွဲထားတဲ့တပ်စခန်းကိုဧပြီလ28ရက်နေ့မနက်ပိုင်းမှာပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးတပ်ဖွဲ့ကတိုက်ခိုက်သိမ်းပိုင်ခဲ့ရမှာစစ်ကောင်စီတပ်ဖွဲ့မှဒုဗိုလ်မှူးကြီးအပါအဝင်တပ်သား12ဦးသေဆုံးခဲ့တယ်လို့သတင်းထုတ်ပြန်ချက်အရသိရပါဗျ။အဆိုပါစခန်းသိမ်းတိုက်ပွဲမှာစစ်ကောင်စီဘက်မှဒုတိယဗိုလ်မှူးကြီးတင်ကိုတေဇာ28တပ်မတော်တမ်းမြင့်လေးကျင်းတင်နန်းကျောင်းတတက73မှအုပ်ချုပ်မှုဌာနဌာနမှူးအပါအဝင်12ဦးသေဆုံးသွားပြီး15ဦးမှလက်နက်ချအငြင်းခံခဲ့တယ်လို့သိရပါဗျ။ဒါပြင်တော်လည်းတပ်ဖွဲ့မှလက်နက်ချအညံခံသူများနဲ့အတူလက်နက်ခဲအများပြားကိုလည်းသိမ်းဆီးရရှိခဲ့ပြီးတော်လည်းတပ်ဖွဲ့မှရဲဘော်များတိုက်ခိုက်မှုတစုံတရာမရှိခဲ့ဘူးလို့ဆိုပါတယ်။အဲ့ဒီတပ်စခန်းကတမရတမ်းမြလေးချင်းတနန်းကျောင်းမှာတပ်ဖြစ်ပြီးလက်ရှိချိန်မှာစစ်ကောင်စီမှလူသေစုဆောင်ထားတဲ့တပ်သားတပ်များလည်းပါဝင်နေတယ်လို့စုံစမ်းသိရှိရပါတယ်။တိုက်ခိုက်ခံရတဲ့တပ်ကတမ်းမြင့်ကျောင်းကတပ်လက်တလုံးမှစုဆောင်ခံထားတဲ့လူသစ်တွေလည်းပါတယ်လို့ကြားတယ်။ဌာနမှူးပါမက်ဆေ့ကိုက်တည်သွားတာလာပါခအလေပိုင်းတိုင်းနဲ့လည်းနေတယ်လို့အလေပိုင်းတိုင်းစစ်ဌာနချုပ်နဲ့နှီးဆက်တဲ့တက်တွင်သတင်းမြစ်က AMD Time ကိုပြောပါရယ်အလားတူမန်လေး PDF နဲ့စကောင်းစီတတို့ကနောက်ချုံမျိုးနဲ့တရကုန်းကျွော်အနီတဝိုင်းမှာနေစဉ်တိုက်ပွဲများပြင်းထန်နေပြီးစကောင်းစီကလေချောင်းမှတိုက်ခိုက်မှုများအဆက်မပြတ်ပြုလုပ်နေတယ်လို့သိရပါရယ်နေဆက်ကုံသွေးရေးမျိုး၅မျိုးအပါအဝင်မြန်မာတိုင်းငံလုံးရဲ့60ရာခိုင်နှုန်းကျော်ကိုအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့တိုင်းသားတော်လှန်ရေးအားစုများကအစိုးမိုးထိန်းချုပ်ထားနိုင်ပြီဖြစ်တယ်လို့သိရပါဗျ။ဒါပြင်စစ်ကောင်စီရဲ့အဓိကကြသောစီးရေးပြစ်မှတ်များဖြစ်တဲ့အနေပြီးတော့ပြင်းလွင်ရှိကာကွယ်ပစ္စည်းစည်ယုံကပါစာများစသည်တို့ကိုလည်းထိုးဖောက်တိုက်ခိုက်နိုင်ခဲ့ကြောင်းရှင်မန်နေ့ဧပြီလ30ရက်နေ့မှာပြုလုပ်တဲ့ NUG ဖွဲ့စည်းခြင်း3နှစ်ပြည့်သတင်းစာရှင်းလင်းပွဲထံမှသိရပါဗျ။အဆိုပါစိုးမိုးထိန်းချုပ်နယ်မြေနဲ့ပတ်သက်ရင်းအဓိကအားဖြင့်စိုးမိုးနယ်မြေထိန်းချုပ်နယ်မြေလွတ်မြောက်နယ်မြေဆိုပြီးတော့သုံးမျိုးရှိပြီးထိုအရာများကိုခြုံငုံကတနိုင်ငံလုံးရဲ့60ရာခိုင်နှုန်းကျော်ကိုစိုးမိုးထိန်းချုပ်ထားနိုင်ပြီလို့ပြောဆိုခြင်းဖြစ်တယ်လို့ NUG ဝန်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူဦးနေဘုံလက်ကအဆိုပါတယ်စုမထားတဲ့စွာကတော့တချို့သောလမ်းမိုက်တွေလည်းပါသလိုတချို့သောကြေးရွာတွေကိုပေါ့ဒါတွေကိုကျွန်တော်တို့ကစုမထားနိုင်တဲ့အနေအထားရှိတယ်ပြီးရင်တော့ထိန်းချုပ်ထားနိုင်တဲ့ဆိုတဲ့အနေအထားတစ်ခုမှဆိုရင်တော့စစ်ကောင်စီတပ်တွေဘလို့မှဝင်လာလို့မရတော့ပဲကျွန်တော်တို့ကထိန်းချုပ်ပြီးတော့အခြေခံကြတဲ့အုပ်ချုပ်ရေးလုပ်ငန်းတွေဝန်ဆောင်မှုလုပ်ငန်းတချို့ကိုလုပ်ကိုင်ဆောင်ရွက်နေတာမျိုးကိုဆိုလိုတာဖြစ်တယ်လို့ဦးနေဘုံလက်ကအဆိုပါတယ်အလားတူလွမြောက်နေမြေဆိုဒီမှာအနာသိစစ်ကောင်စီအနေနဲ့လေချောင်းကလွဲ၍ကုန်တန်းချောင်းကမြေတို့မှဝင်မရပဲကျော်လင်းအင်အားစုများကအလုံးစုံစီမံခန့်ခွဲသောအနေအထားမျိုးကိုဆိုလိုတာဖြစ်တယ်လို့ဦးနေဘုံလက်ကဆိုပါတယ်။ဒါပြင်ပြီးခဲ့တဲ့2021ခုနှစ်မေလ5ရက်နေ့တုန်းကဖက်ဒရယ်တပ်မတော်ရဲ့အမြူတေဖြစ်တဲ့စတင်တီထောင်ခဲ့တဲ့ပြည်သူ့ကာကွယ်တပ်မတော်က3နှစ်တာကာလအတွင်းတိုင်းသားတော်လည်းအင်အားစုများနဲ့ပူးပေါင်းကစုဖွဲ့ပြင်ဆင်လေ့ကျင့်တိုက်ပွဲဝင်ကြရမှလက်ရှိကာလမှာဆိုရင်တော့မဟာဗျူဟာမြောက်ထိုးစစ်များကိုစတင်ဖော်ဆောင်လာနိုင်တဲ့အခြေအနေတို့ရောက်ရှိလာခဲ့ပြီဖြစ်တယ်လို့သိရပါဗျ။ထို့သူစီးရင်မဟာဗျူဟာများကိုပူပေါင်းခင်းကျင်းဆောင်ရွက်နိုင်ရန်အတွက်တိုင်းသောမဟာမိတ်တော်လိုင်းအင်အားစုများနှင့်ဗဟိုကုကဲရေးနှင့်ပေါင်းစပ်ညီနိုင်ရေးကော်မတီ C3C ပူပေါင်းညီနိုင်ရေးကော်မတီ J2C စတဲ့ကော်မတီများကိုဖွဲ့စည်းကချိတ်ဆက်ဆောင်ရွက်လျက်ရှိတယ်လို့ NUG ရဲ့ယမနေ့ကထုတ်ပြန်ချက်မှာဖော်ပြထားပါတယ်အမျိုးသားညွရေးဆိုရ NUG ကနိုင်ငံကန်တာအနေနဲ့တော်လိုင်းရေးအောင်မြင်ရန်အင်အားစုများအားလုံးကြားမှာစီလုံးညီညွတ်စွာနဲ့ပူပေါင်းဆောင်ရွက်နိုင်ရတဲ့နိုင်ငံရေးဘုံရီမှန်ချက်များပုံမအားကောင်းခိုင်မာစေရန်ကြိုးပမ်းဆောင်ရွက်လျက်ရှိပါတယ်။ဒါပြင်2024ခုနှစ်ဇန်နဝါရီလ31ရက်နေ့မှာဆန္ဒရှင်စနစ်ချုပ်ငြိမ်းရေးနဲ့ Federal Democracy ပြောင်းစုတည်ဆောင်ရေးအတွက်အထူးတကားလက်တွဲတော်လန်တိုက်ပွဲဝင်နေကြတဲ့အဖွဲ့များရဲ့ဘုံသဘောတရားရည်တည်ချက်ရက်ကိုလည်းထုတ်ပြန်ခဲ့ပြီးတော့တော်လန်အင်အားစုများရဲ့မျှော်မှန်းချက်ဥတီချက်ရည်တည်ချက်များနဲ့လုပ်ငန်းစဉ်အစစ်အစစ်တို့ကိုပြည်သူများထံအသိပေးနိုင်ခဲ့တယ်လို့သိရပါတယ်။